မင်္ဂလာပါရှင်မင်္ဂလာပါကယားပြည်နယ်မှာဘီလက်မြေစက်ရုံတိစောက်ဖို့အတွက်လာရောက်ဆန်းတက်မှုတွေစတင်နေတာနဲ့ပတ်သက်ပြီးဒေတာခန့်တွေကကန့်ကွက်ခဲ့ကြပါတယ်မွန်ပြည်နယ်မှာတော့စည်ရဲလေးကျင့်မှုတွေကြောင့်ဒေတာခန့်ပြည်သူတွေကြောက်လန့်သိမ်းရှောင်နေကြရပါတယ်ကရင်ပြည်နယ်မှာတော့မဲတဘော်ဒေတာကစစ်ပေးဆောင်ပြည်သူတွေနေရပြန်လာကိုအစိုးရစစ်တပ်ကမေးမြန်းမှုတွေရှိနေတဲ့အတွက်နေရရင်မပြောင်းရဲကြပဲစိုးရိမ်မှုတွေရှိနေကြတယ်လို့သိရပါတယ်မွန်ပြည်နယ်မှာတော့တံပြိုစရဲမြို့နယ်မှာရှိတဲ့တပ်မတော်စစ်တင်တဲ့ကျောင်းကနေပြီးအော်တိုဘားလသားကြပ်ဘက်ကစီလေးကျင်ရမှာလက်နက်ကြီးတွေနဲ့ဖောက်ခွဲတဲ့အတန်းတွေကြောင့်စကန်းကြီးရွာနီးတဲ့ဝိုက်မှာရှိတဲ့ရာဘာချန်လောက်ကင်တူတွေကြောင်းလန့်ပြီးတင်းရှောင်နေရပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာပြောလို့ဆိုတော့တို့ဒီလိုပဲလေးကျင်လက်နက်ကြီးနဲ့ဒီလိုလာပြစ်နေတဲ့အချိန်မှာတော့ကြီးရွာတွေကဟိုကြီးရွာနဲ့လည်းနီးနောက်ပြီးတော့ခြံနေနဲ့လည်းနီးနောက်ပြီးတော့ဒီစံဒီသွာလာနေတာနေငွားနေစိတ်ဒီအဲအဲ့အမျိုးကြီးတွေ့လဲအနေရှိတယ်နောက်ပြီးဒီရောလူတွေလည်းထိတ်လန့်မှုဖြစ်တယ်ပေါ့အရင်တုန်းကစစ်ရေးလေ့ကျင့်ဖောက်ခွဲတော့မယ်ဆိုရင်အောက်ချုပ်ရေးမှုစီမအကြောင်းကြားတတိဘေးစာတွေကက်လက်ရှိပြီးဒီအချိန်မှာတော့အတန်းချက်ဆက်နဲ့တတိဘေးကရာဘာချစ်နေတဲ့ခြံလောက်ကင်တူတွေကိုရှောင်ထွက်စေခဲ့ပါတယ်စစ်ရေးလေ့ကျင့်တော့မယ်ဆိုရင်ဘေးပဝန်းကျင်မှာရှိတဲ့ရာဘာခြံလောက်ကင်တူတွေဟာလည်းမကြာခဏရှောင်ပေးနေရပါတယ်စစ်တန်းစစ်ရေးလေ့ကျင့်နေတာဟာ2009ခုနှစ်ကစတင်ပြုလုပ်နေတာဖြစ်ပြီးတစ်နှစ်ကိုနှစ်ခါလေ့ကျင့်ပါတယ်အနီးနားမှာရှိတဲ့ဗီဒူတွေကြောင်းလန့်မှုတွေရှိနေတာကြောင့်ပြီးခဲ့တဲ့အစိုးရတက်တန်းတန်ဖြူစရဲလွတ်တော်အမတ်နန်းနိုင်ဦးကပထမအကြိမ်ပြည်내လွတ်တော်အစည်းအဝေးမှာအဆိုတင်သွင်းခဲ့ပေမဲ့ဘာမှမထူးခြားခဲ့ပါဘူးချယ်ရီတက်တဲ့တင်းစဲမြေဆိုတဲ့ရှမ်းပြည်တွင်းမြေယာပြဿနာဆိုင်ရာစာတမ်းမိတ်ဆက်ပွဲကိုရှမ်းလူမှုအဖွဲ့အစည်းတွေကကျင်းပခဲ့ပါတယ်ဒီနေ့ဒီနေ့ပပနဲ့ဟမီကန်ဒါဟာအနန္နနော်1နဲ့တဲ့ကောတီလင်ကျအန်တပ်ဆုခစင်2တဲ့ကောကော်မဏီစင်ဒီဆောင်မှာကဏ္ဍ၅ခုရှိတယ်စစ်တပ်သိမ်းဆည်းမြေကုမ္ပဏီသိမ်းဆည်းမြေစီမံကိန်းတဲ့သိမ်းဆည်းမြေမတမာမှုသိမ်းဆည်းမြေနဲ့အခြားအစိုးရဖွဲ့မဟုတ်တဲ့တခြားလက်နက်ကိုင်တစ်ဖွဲ့သိမ်းဆည်းမြေပေါ့နော်ဒီကိစ္စဆိုရင်အစိုးရစစ်တပ်ကသိမ်းထားတာဖြစ်တဲ့အတွက်အယံခက်တယ်မပြောချင်ဘူးမဖြေရှင်းချင်ဘူးလို့ပြောကြတယ်ဒါကြောင့်မို့ဘလို့စုပေါင်းဖြေရှင်းမလဲပေါ့အစိုးရကမြေယာပြဿနာဖြေရှင်းတဲ့အခါအထောက်အကူပြုစေဖို့ရှမ်းပြည်နယ်ရဲ့မြေယာခွင့်ရေးဆိုင်ရာမှတ်တမ်းတစ်ခုအနေနဲ့တည်ရှိနေဖို့ပါရှမ်းပြည်တွင်မြေယာပြဿနာဆိုင်ရာစာတမ်းမိတ်ဆက်ပွဲကိုအော်တိုဘာလ28ရက်နေ့ကတောင်ကြီးမြို့မြို့တော်ခမ်းမမှာကျင်းပခဲ့ပါတယ်။ We are Thai Peace and Local Development Group, Thai Youth Organization နဲ့ Ethnic Based Resource Projects တို့ကရှမ်းပြည်တွင်းနှမတူတီပေါ်ကြောင်မဲတိန်နီကုတ်ခိုင်နှမခမ်းမိုဆဲတောင်ကြီးဟိုပုံလွယ်လင်တချီလေးစားတဲ့မြို့နယ်ပေါင်း16မြို့နယ်ကိုကွင်းစင်းကအချက်လက်ကောက်ယူပြီးစာတမ်းပြုစုထားတာဖြစ်ပါတယ်။အစိုးရစစ်တပ်မြေနေရာနဲ့စီမံကိန်းအတွက်လယံမြေတင်းဆဲမှုကအများဆုံးဖြစ်ပါတယ်။စာတမ်းအရရှမ်းပြည်တွင်းလယံမြေတင်းဆဲခံရတာဧကပေါင်း11,000လောက်ရှိပါတယ်ရှင်။ဇူမဘီဟင်ကောက်ပါကောက်စစ်ဒေါ်ကောက်စစ်ပြည့်စုခမတေတပ်ဒီဝင်းဝမ်လောက်ဟောလေ1992ခုနှစ်တုန်းကအစိုးရစစ်တပ်ကပင်လောက်မှာတက်လာဆိုင်တော့ကျွန်တော်တို့ရဲ့မြေတွေကိုသိမ်းယူတယ်။ဒါကြောင့်ကျွန်တော်တို့လုတ်ကင်တဲ့ယာတွေလက်ဖက်ခြံတွေကိုရပ်ထားရတယ်။တခြားအလုပ်လုတ်ကင်စားသောက်ရတော့အယံခက်ခဲတယ်။ကလေးတွေကိုလည်းပညာမသင်ပေးနိုင်ဘူး။တောင်သူတွေလက်သမားတွေရဲ့အခက်အခဲကိုအစိုးရကသိအောင်လာပြောပြတာပါ။ပင်လောက်မြို့အရှိရက်ွက်ဟိုနောင်ရက်ွက်နဲ့ဈေးသီးရက်ွက်ကတောင်သူလက်သမား85ဦးရဲ့မြေဧက160လောက်သိမ်းဆည်းခံရတာပါ။ကရင်ပြည်နယ်ရှိမဲတဘော်ဒေတာတိုက်ပွဲများကြောင့်မြိုင်ကြီးငူဒေတာမှာခေလိုနေထိုင်နေဆက်ဖြစ်တဲ့စစ်ပေးဆောင်များအနေနဲ့သူတို့နေရက်တွေမှာတက်ဆွဲထားကြတဲ့အစိုးရတပ်မတော်ရဲ့စစ်ဆေးမေးမြန်းမှုတွေရှိနေတဲ့အတွက်နေရက်ပြန်လည်အခြေချနေထိုင်ရေးစိုးရိမ်မှုတွေရှိနေတဲ့အကြောင်းစစ်ပေးဆောင်ဒေတာခံတွေကပြောဆိုပါတယ်။မြိုင်ကြီးငူမှာနလနီးပါးခေလိုနေတဲ့နောက်စစ်ပေးဆောင်အချို့ဟာသူတို့စွန့်ခွာထွက်ပြေးလာရတဲ့နေရက်အခြေအနေကိုတိဖို့ပြန်ကြည့်တဲ့အချိန်မှာစစ်ဆေးမေးမြန်းခံရတဲ့အကြောင်းအမိမဖော်လိုတဲ့ထီကလော်တော်ရွာသားတို့ဦးကပြောပါတယ်။မြန်ကြီးငူဒေတာစစ်ဆောင်ဒေတာခံများဟာအခုမြန်ကြီးငူကြောက်စာတိုက်တမယုံဝန်းထဲမှာဒေတာများအဖြစ်ယာယီဆောက်လုပ်နေထိုင်နေပြီးနေရထိုင်ခင်းချိုးရီတုံးရီနဲ့အိမ်တော်လုံးလောက်မှုမရှိတာကြောင့်အချို့စစ်ပေးဆောင်မိသားစုတွေဟာမြန်ကြီးငူဒေတာတွင်ရက်ကွက်20နှစ်မှရှိတဲ့အတိမိတ်ဆွေဆွေမျိုးမိသားစုတွေစီမှာယာယီခိုလိုနေထိုင်နေကြတဲ့သူတွေလည်းရှိပါတယ်မေတ္တဘောတိုက်ပွဲကြောင့်နေရဆုံခွာစစ်ဆောင်ဦးရေဟာစုစုပေါင်းမေတ္တဘောဒေတာခန့်6300ကျော်ရှိကြောင်းမြန်ကြီးငူစစ်ပေးဆောင်ရိတ်ခါကူညီပေးရေလောက်ကင်နေသူတွေကောက်ယူထားတဲ့စင်းအရာသိရပါတယ်။ရခိုင်ပြည်နယ်ကမောင်တော်အကြမ်းဖက်မှုဖြစ်စဉ်ကြောင့်ယာယီကယ်ဆယ်ရေးစခန်းတွေမှာရရှိနေကြတဲ့နေရဆုံခွာရှောင်သိမ်းလာသူတွေဟာအခုဆိုရင်သူတို့တွေရဲ့နေရစီပြန်သွားနေကြပြီဖြစ်ပါတယ်။
ဒေတာအခြေအနေတည်ငြိမ်လာပြီးဖြစ်တဲ့အတွက်ပြီးခဲ့တဲ့အပတ်ကနေစတင်ပြီးတော့နေရပြန်သွားနေကြတာဖြစ်ပါတယ်ဒုတို့တွေအခုလိုပြန်သွားနိုင်ဖို့အတွက်ရခိုင်ပြည်နယ်အစိုးရကပံ့ပိုးကူညီပေးမှုတွေလည်းရှိပါတယ်ရာယီကယ်ဆယ်ရေးစခန်းတွေမှာရှိနေသူတွေဟာမောင်တော်မြို့နယ်နဲ့ဘိုးတီတောင်မြို့နယ်တွေကဖြစ်ပါတယ်။သူတို့တွေဟာဒီလအစောပိုင်းကမောင်တော်မြို့နယ်ထဲမှာအကြမ်းဖက်မှုတွေဖြစ်ခဲ့ပြီးတဲ့နောက်ပိုင်းအသက်အန္တရာယ်ကိုစိုးရင်လာရတဲ့အတွက်အခုသိမ်းရှောင်လာကြတာဖြစ်ပါတယ်။လက်ရှိမှာအခြေအနေတည်ငြိမ်ခါစဖြစ်တဲ့အတွက်တချို့လည်းနေရပြန်သွားနေပြီဖြစ်သလိုတချို့ကလည်းဒေတာအခြေအနေကိုစောင့်ကြည့်နေတုန်းဖြစ်တဲ့အတွက်နေရမပြတ်ပဲရှိနေပါသေးတယ်။သူတို့တွေအတွက်ရာရီကယ်ဆယ်ရေးစခန်းတွေကိုမောင်တော်ဘူတီတောင်နဲ့စစ်တွေမြို့ပေါ်တွေမှာဖွင့်လှစ်ထားတာဖြစ်ပါတယ်ရှင်။ကြရပြည်နယ်လီဝိုကျေးရွာမှာဘီလက်မြေစက်ရုံတည်ဆောက်ဖို့လာရောက်စံတက်မှုကိုဒေသခံတွေကကန့်ကွက်လက်မရည်ထူခဲ့ကြပါတယ်။ဒီနယ်ဆိုရကျွန်တော်တို့ပြောတယ်ကုမ္ပဏီကတော့အဲ့လိုတင်လာတယ်။ဒီနယ်ဆိုရစုအနေနဲ့ဒေသခံနဲ့တူတူမှာမလက်ခံတယ်ဆိုလက်ခံမလက်ခံလို့ဆိုရတယ်။ဥပမာမလက်ခံဆိုလက်ကန့်ကွက်လက်မတွေပါတင်တယ်လားနော်။ပြည်လက်မြေစက်ရုံတည်ဆောက်ဖို့အတွက်လာရောက်စံတက်မဲ့အပေါ်ဒေတာခန်တွေကအော်တိုဘားလ24ရက်နေ့မှာကန့်ကွက်လက်မရည်ထူခဲ့ကြပါတယ်။အဲဒီစံတက်မှုကိုဟင်းမြန်မာကုမ္ပဏီကလာရောက်စံတက်ပြီးတည်ဆောက်မဲ့အလုပ်ငန်းကိုပွင့်လင်းမြင်သာစွာခြားပြခဲ့တာမရှိတဲ့အတွက်ကန့်ကွက်လက်မရည်ထူခဲ့ကြတာဖြစ်ပါတယ်။ကဲဆောက်လို့ရှိရင်ကလေးဖက်မှလည်းကြံမရည်ထိခိုက်တဲ့နောက်အခုကျမတို့တောက်နေတဲ့ရေကဟိုးတောင်းနေရလာတဲ့ရေပဲ။ဒွင်းရေကျတော့မရလေ။နွေရတီဆိုဟိုးဒွင်းဟိုးတောင်ပေါ်နေဆိုင်ရေတော့အလာပဲရဒီမှာပဲအဲတောင်ပေါ်မှာပဲရတယ်နောက်အကဲဟိုဒီလိုမျိုးစလို့ရှိရင်ကျမတို့ရေညဉ့်ညမ်းမယ်နောက်ပြီးတော့ဟိုပုံဝင်ချင်းလည်းညဉ့်ညမ်းမယ်ကလေးတွေကြောင်ပြေးတွေထိခိုက်တယ်အဲ့လိုကြောင်ကန့်ကွက်ဘီလက်မျိုးစက်ရုံတည်ဆောက်ဖို့ကြေးရွာ30ရာမြေနေရဧက1000ကျော်ပါဝင်နေပါတယ်ရှင်ချင်းပြည်နယ်ဟာခါတဲ့ရက်ကွက်ရှိအင်ချေ120ကျော်အခုထိလက်စစ်မီနဲ့တောက်သုံးရည်မရရှိတဲ့အတွက်အခက်ခဲကြုံနေကြရပါတယ်။မာစင်မိုက်ရှိကံဖာလက်တဲ့ဒီကခလေးတွေနဲ့ဆိုတော့နေစားလုပ်ဖို့လည်းမရှိဘူး။မိသားစုစားရေးအတွက်လည်းအခက်တွေ့နေပြီးမိရရှိဖို့မပြောနဲ့စားဖို့တောင်ခက်နေပြီးခလေးတွေကြောင်တက်နေပေမဲ့မိမရတဲ့အတွက်ဖျောင်းနိုင်တစ်ထုပ်မှ900-600ကျပ်ဖြစ်တယ်။တညကိုဖျောင်းနိုင်တစ်ခုမှအတူစားကြည့်လို့မရဘူး။ခလေးတွေ၄ဦးဆိုတော့ဖျောင်းနိုင်တညကိုတစ်ထုပ်ပုံမှန်ဝယ်တဲ့သဘောဖြစ်တယ်။မိတော့တော်တော်ခက်တယ်။ဟာဟာတဲ့လို့ခေါ်တဲ့တဘဝတင်ဒုက္ခတွေတွေအတွက်လက်စစ်မီမရရှိတဲ့အတွက်ចောင်းသားចောင်းလူတွေညစာကြည့်ဖို့အခက်ခဲကြုံနေရပါတယ်။အစိုးရကတဘဝတင်ပြည်သူတွေအတွက်အိမ်ဆောက်ပေးတဲ့အိမ်ထောင်စုတွေအတွက်ဒါလက်စစ်မီတွေ့ယူပေးပြီးမိမိဘာသာအိမ်ဆောက်လုပ်ကြတဲ့ပြည်သူတွေကိုတော့အခုထိလက်စစ်မီမတွေ့ယူပေးသေးပါဘူး။ဝန်ကြီးချုပ်အထာပေါ်နဲ့ခန်မိုက်ထားဝန်ကြီးချုပ်အသစ်ဖွဲ့ကမေလအတွင်းမှာလက်စစ်မီနဲ့ရေရရှိအောင်လုပ်ပေးမယ်လို့ပြောတယ်။ဒါပေမဲ့အခုထိကျွန်တော်တို့မီလည်းမရရေလည်းမရသေးပါဘူး။လက်စစ်မီတိုင်းတွေလည်းမစီစဉ်သေးဘူး။ရေလည်းမရလို့မိုးရေကိုပဲအားကိုးနေရတယ်။အခုနေရာတွေရောက်လာလို့မိုးမရရင်တော့ရေအခက်ခဲတွေ့ရတော့မှာပေါ့။ရေကိစ္စကိုလည်းစီမံဌာနမှာခဏခဏတင်ပြတယ်။ဝန်ကြီးချုပ်မှလည်းတင်ပြတယ်။ဒါပေမဲ့ဒီနေ့ထိဘာမှလုပ်ပေးတာမရှိဘူး။ဟာဟာတဘာဝတံမကြုံခင်အိမ်ငါးပြီးနေထိုင်သူတွေကိုအစိုးရကအိမ်မဆောက်လုပ်ပေးပဲအိမ်နေရာကိုသာချပေးပြီးမိမိဘာသာအိမ်ဆောက်လုပ်ကြတာဖြစ်ပါတယ်။အခုထက်ထိအိမ်ထောင်စုတရားခန့်ကအိမ်ဆောက်လုပ်ကြပြီးအခုနေရာဒီရောက်လာတော့မှဖြစ်တာမို့တောက်သုံးရင်အခက်ခဲနဲ့ကြုံတွေ့တော့မှဖြစ်ပါတယ်။အစိုးရတက်ကကချင်းလွတ်လပ်ရေးအဖွဲ့ KIO ကိုထိုးစစ်ဆက်လက်လုပ်နေတဲ့အတွက်ပြည်တွင်းစစ်ရေးတပ်ပေးဖို့လူထုကဆန္ဒပြတောင်းဆိုမှုကိုမြစ်ချင်းနာမြို့မှာပြုလုပ်ခဲ့ကြပါတယ်။တိုင်းပြည်ကြီးဒီဒုက္ခဆင်းရဲများရောက်လည်ရှိနေပါ၏။ဖမ်းမြစွာဖျားဤကဲ့သို့သောမတင်မြတ်ခြင်းမငိမ့်ချမ်းခြင်းများကိုပြည်သူလူထုများမလိုချင်ပါ။အခုလိုစနပြမှုဟာပြည်တွင်းစစ်ရတန့်ပြီးငင်းချဲယူလိုချင်တဲ့အတွက်အော်တိုဘာ22ရက်နေ့ကမြစ်ကြီးနားမှာပြုလုပ်ခဲ့တာပါအဲ့ဒီနေ့မှာမြစ်ကြီးနားရှိဘာသာပေါင်းစုံကချင်ရှမ်းဗမာမွတ်စလင်ကော်ရခါတရုတ်နဲ့စစ်ပြေဒုက္ခတွေပေါင်း 1,000 ကျော်ပါဝင်ခဲ့ပါတယ်အစီအစဉ်ကိုကျွေးကြော်အဟိချင်းမျိုးမလုပ်ပဲတဘောထားကိုပိုစတာတွေနဲ့ကင်ဆောင်ပြီးလမ်းလျှောက်တခြင်းဆိုဆူတောင်းခဲ့ခြင်းတာဖြစ်ပါတယ်။ငင်းချမ်းစွာလဲ့လေရာမှာပြည်သူများကပြည်ထောင်စုမြန်မာနိုင်ငံတဝန်းငင်းချမ်းပါစေစစ်ပွဲများအလိုမရှိငင်းချမ်းရေးဟူတာအလိုရှိသည့်ပိုစတာများကိုကင်ဆောင်ခဲ့ကြပါတယ်။အန်တီမူတန်ဘက်
มังคังมุมสามังคังแบบพระนามตัวที่ไหนไงเนี่ยไหนไงยี่ปีตนาโก้ซีเนี่ยพิชารุมยาวูเอร่าเจ้าไหนไงยี่ปีตนาโก้ไหนไงนิลันเนี่ยเป้พิชิลุยานไหนไม่รู้จันโรยงจีเดจันโรสันนับยาวกะไต้เบอร์ยี่ปีไหนไงยี่สุนีจาวูไต้โดนยี่จาราพิบาร์เอปีดูรีเอตันโอราตุรุอายองไซเมปีดูรีเอตันบามาตุรุอัลีธาเมปีดูบามาตุรุตนาเม โอ้ตอนนั้นชิเมโซเจนอุจโนดีกันเองเช่นกันมาฮัลโหลนี่บุเจได้ยี่มาแล้วตอนสู้สิยามลูบ่าวเนาะปีดูรู้เย่โอ้สันน้าอุลาดูรู้พอร์ตเมโซเจนสันน้าอุลาดูรู้โอ้อเลธาเมโซเจนที่รู้มีสันน้าพอร์ตมุสระอุจโนพิจารณาจอมเชียวแต่เมื่อไหร่ก็จะมีเนี่ยด้วยทุกสิ่งที่ว่าสิ่งนี้มูยัดเต็มไปหมดลุทุสันน้าพี่เอาไว้กูยี่จีน่ามาพี่ลูด่าคู่ขานในโซเย่ต้องเจนชิเคบ่าวี กัจฉิมลุ่มยาวีตมาตอเคียงโอโกในงานรองข้าพ่อสาวนี้ได้ยิ่งใช้ยังลงงานเสริมมาป้าเวนจ้าพูเน่ NCA มาเล่นมาเยทโผกัจฉิมพินัยมิจินามิออกมาและชาวสานาพยาต้องส่งเข้าจ้าบาร์เดปีดูเรโลลานี่ได้ยิ่งใช้ยังใจบริยัจจันเยจ้าปัทมาสองโลยามากะแต่ในงานรองพิคัดแต่ขมุยเสียเยจะบอดูสาชว NCA มาเล่นมาเยทโผเชิงกาตาอธิการพิจเดที่ยาวใจพิจตะคู่กูย่าในมาพิจเดยิ่งใช้ยังจ้าเลยอาจจะชี้เสียมาเจ้าเน่ KIA นี่เนี่ยNCAและมาเยทโฮเชียเพียงในงานอสุยะจะมาดูรู้จ้าปฏิบัติการเรียนพิเศษยามาโปรโมทที่ยาวนานเจ้าสนาทบพอยามาอุสังดูจะอุปพิจเจอุสัยทงยิงกับเจ้าบาร์เดกัจฉิมพินเนธเอกาชามิโนเอซูรีเนยาวันลิซูและเชมิโนเอซูรีอปอKIOKIAเอกาลูกคุณเยชอบพามูริโกจุลนี่ได้จ้าเอราริโกอสุยะนี่เนี่ยอเมียนซงเอเยยูสังยาเปโปเน่จะมาจอนี่เนี่ยKIOKIAเอโกอเมียนพิจเจมงเปซิโลได้จ้าอคุโรสนาทบพอยามาปาวินยาลาพิจเจโลยามานักงานยาวไปชามิโนเอซูเยียดูอกุ
ကချင်ပြည်နယ်အတွင်းကနှင်းချမ်းရေးကိုလိုလားတဲ့ရှမ်းမြို့နယ်စုတွေလီစုလက်ချိတ်နဲ့ရောင်ဝံတိုင်းရင်းသားအလုံးပေါင်းအယောက်8000နီးပါးလောက်ပါဝင်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်တယ်လို့အခမ်းအနားကိုဦးဆောင်သူတွေကပြောပါတယ်ရှင်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်စီစဉ်ကိုရနာခွင့်ပြုပါရှင်